အားလုံးပဲမင်္ဂလာပါဒီနေ့လွယ်လွယ်ကူကူရတာရှိတဲ့ငါးပေါင်းလေးကိုပေါင်းပြချင်ပါတယ်โอเคဒါတော့ပါဝင်တဲ့ပစ္စည်းတော့ငါးပေါင်းထဲမှာထည့်ဖို့အတွက်နော်နန်နန်ပင်3ပင်ကျွတ်တူနီဥတစ်လုံးကိုပပလေးလီးထားပါတယ်နောက်ပြီးတော့မှဒါရှောက်ရွက်နော်ရှောက်ရွက်3ရွက်ဒီဟာတော့ဗာလဲဆိုတော့ဒီဟာတော့စနွေးမုတ်ဥနော်စနွေးဒီဟာကစပလင်နော်စပလင်တချောင်းကိုမှပပလေးလီးထားတာနော်ဒီမှာငုတ်တီးက10တောင်းထည့်ထားတယ်နော်အဆက်ကြိုက်ရင်လည်းအဆက်ပို့ထည့်လို့ရတယ်နော်ဒါတော့ကျွန်မ10တောင်းတုံးထားပါတယ်နောက်ပြီးကျွတ်သွန်ဖြူက6ဥနော်အဲ့ဒါကိုလာပြီးတော့ရောပြီးတော့ထောင်းလိုက်မယ်နော်အရင်ဆုံးစားလက်ဖိတ်စွန်းတဝက်ထည့်မယ်နော်စားထည့်ပြီးတော့မှစနွေးမုတ်ဥလေးတွေထည့်မယ်နော်ထည့်ပြီးတော့မှစပလင်ထည့်မယ်နော်ထည့်ပြီးတော့ဒီနှမျိုးအရင်ထောင်းပါနှမျိုးပြီးသွားပြီဆိုရင်ကျွတ်သွန်နီထည့်မယ်နော်ကျွတ်သွန်နီထည့်မယ်ကျွတ်သွန်ဖြူထည့်မယ်ငရုတ်တီးပါတစ်ခါလေးထည့်ထောင်းပါနော်ဒီပုံစံမျိုးရတယ်ဆိုရင်အစောနာအစားထည့်ထားပြီးပြီဆိုပဲငံပြာရီနော်ပဲငံပြာရီနဲ့စွန်းနောက်ပြီးခနော်မဝတ်တစွန်းနော်လက်ဖိတ်စွန်းတစွန်းနော်ခနော်မဝတ်အဲ့ဒါကိုရောပြီးတော့မွေလိုက်ပါပြီးတော့ဆောနာကျမတို့ဖယ်ထားတဲ့ဒီရှောက်ရွက်နဲ့နန်နန်ပင်နဲ့ကိုထည့်လိုက်မယ်နော်နန်နန်ပင်ကိုထည့်ထောင်းချင်တယ်ဆိုရင်လည်းရတယ်နော်ကျမထည့်ထောင်းတာမကြိုက်လို့နော်မထည့်ထောင်းထားအောင်ဒါကိုယူသွားပြီးငါးနဲ့သွားပြီးတော့မှလုံးထားလိုက်မယ်နော်အခုကျမသုံးနေတဲ့ငါးတော့နော်ဟိုစာစီဘတ်နော်280နော်280 gram နော်တကောင်ပေါ့နော်အသားကြီးကိုပဲကျမသုံးထားပါတယ်ဒီဟာကိုဒီအစာပလာတွေနဲ့ရောပြီးတော့နေလိုက်မယ်နော်လုံးထားရမှာနော်သူ့ကိုနော်ဒီငရုတ်ဒီအနစ်ကိုနော်အရင်မြည်ကြီးရှင်လိုက်ရတယ်ကိုလိုချင်တဲ့ပုံစံမျိုးဆက်လို့ရတယ်နော်ဒီပုံစံလိုမျိုးဆိုရင်ကျမတို့အပေါ်ကနေလာပြီးတော့မှဒီပလတ်စတစ်နဲ့လာပြီးတော့အုပ်ပြီးတော့မှရေခဲတက်တာထဲမှာ15မိနစ်လောက်နှက်ထားမယ်နော်ဒီအရသာတွေဝင်အောင်လို့နော်ဒါကတော့ရေခဲတက်တာထဲမှာသွားပြီးထည့်ထားတဲ့ငါးနော်ဆောနာထည့်ထားတဲ့ငါးဒီငါးကကတက်ငါးဆိုလားမသိဗမာလိုမျိုးခေါ်တာနော်ကျမလည်းမသိဘူးဗမာလိုမျိုးတစ်ခါမှတော့မခေါ်ဘူးဒီပေါင်းတဲ့ထဲကိုထည့်ပြီးပေါင်းလိုက်မယ်နော်ဒီငါးကိုနော်ငါအသားကြီးပဲဆိုတော့စောက်ချင်တယ်ပေါင်းတဲ့အိုးအကြီးရှိရင်တော့ပေါင်းတဲ့အိုးကြီးနဲ့ပေါင်းတော့ကျမအကြီးဒီမှာမရှိဘူးဆိုတော့ဒီအသေးလေးနဲ့ပဲလက်ပေါင်းထားတာနော်အဲ့ဒါကိုအဖုံးပိတ်ပြီးတော့မှသွားပြီးပေါင်းလိုက်ရအောင်ငါပေါင်းတဲ့ခါကျရင်ရေကိုဆူဆူပွက်ပွက်လေးနဲ့ပေါင်းနေဆိုငါညီစော်မနှောင်းနော်ဒီလေးပတ်ပြီးဆိုငါထည့်အောင်ဒီထဲကိုအဲ့ဒါငါနော်ဒါကတော့ကျမပြင်ဆင်ထားတဲ့အသီးအရွက်လေးပါတီးရွက်15မိနစ်ပေါင်းမယ်နော်15မိနစ်ပြည့်ရင်ကြည့်လိုက်ရအောင်နော်ဘယ်လိုလဲဆိုတာ15မိနစ်ပြည့်သွားပြီနော်ကြည့်လိုက်ရအောင်ငါ့ကိုဟိုးဒီပိတ်လိုက်တော့နော်ရေဒီထဲရှိတဲ့ရေကယူချင်လဲရတယ်မယူချင်လဲရတယ်နော်နောက်ပြီးတော့အပေါ်ကနေပြီးတော့မှကျမကငရုတ်တီးလေးနဲ့တင်လိုက်တယ်နန်နန်ပင်လေးကိုနော်အပေါ်ကနေလာပြီးတော့တင်လိုက်တယ်ဒါဆိုရင်တော့လွယ်လွယ်ကူကူနဲ့လှုပ်ရှားလို့ရတဲ့ငါးပေါင်းလေးပါနော်ဒါရှိရဲအိမ်မှာလှုပ်ရှားကြည့်ကြပါ